ဝင်းနေမိရာယုံဆရာတော်လောင်းမြာကိုပဲခူးတိုင်းဒေသကြီးတနက်ပင်မြို့နယ်ကုတ်ကိုကျေးရွာတွင်ခမဲတော်ဦးထွန်းရွှေမဲတော်ဒေါ်ကျေးရင်တို့မှမွေးဖွားခဲ့ပါသည်။ဆရာတော်လောင်းမြာသည်1319ခုနှစ်ဝါဆိုလဆန်း12ရက်နေ့တွင်ပဲခူးတိုင်းဒေသကြီးပကူးမြို့ကြက်ခတ်ဝိုင်းကျောင်းတိုက်ပဒါနနာယကဆရာတော်ဗဒန်နဇောတိပါလာကိုဥပစေပြု၍အဖွားတော်ဒေါခင်နှင့်မိဘနှစ်ပါးတို့၏ပစ္စယနုကဟကိုခံယူကာရှင်သာမဏေဖြစ်သူရောက်ရှိခဲ့ပါသည်1329ခုနှစ်နတ်တော်လာပြည့်ကျော်၄ရက်နေ့တွင်ပကူးတိုင်းဒေသကြီးပကူးမြို့ကြက်ခတ်ဝိုင်းပရိယတိစာတင်တိုက်၌အရေးရဝါသည့်ရွှေကျင်နိကာယမဟာနာယကတတော်ရှိမင်းကြောင့်ဆရာတော်ဖျားကြီးဗဒန္နဇနိန်နာကိုဥပစေပြု၍ယဟန်ဖြစ်သူရောက်ရှိတော်မူခဲ့ပါသည်။ဆရာတော်လောင်းမြာသည်လောကီအတန်းပညာကိုငွေးစားသည့်ဖြစ်သောကုတ်ကိုရွာပြည်တော်သားကျောင်း၌လေးတန်းအောင်မြင်သည့်အထိတင်ကြားပြီးနောက်ပကူးမြို့ကြက်ခတ်ဝိုင်းကျောင်းတိုက်သို့ရောက်ရှိကာပဒါနနာယကဆရာတော်ဗဒန္နဇောတိပါလာထံတော်၌ပရိယတိကျမ်းစာအဖျားဖျားနှင့်တကွဘာတန်ရစာပေများကိုပါလေ့လာတင်ကြားခဲ့ပါသည်။ဆရာတော်ကြီးသည်1325ခုနှစ်တွင်နိုင်ငံတော်အစိုးရဓမ္မစည်းရစာမေးပွဲကျင်းရင်း3ကျမ်းကိုတနိုင်ငံလုံးဒုတိယအမှတ်အများဆုံးနှင့်တစ်နှစ်တည်းနှစ်ချင်းပေါက်အောင်မြင်သူတို့တွင်ပထမအမှတ်အများဆုံးဖြင့်အောင်မြင်ကာသာသနာ့ရစဓမ္မစရိယဘွဲ့ကိုရရှိခဲ့ပါသည်။နိုင်ငံတော်အစိုးရဂုံတူးဆောင်ဓမ္မစရိယစာမေးပွဲအင်္ဂုတ္တရနိကာယပါဠိပါရဂူပွဲကို1326ခုနှစ်တွင်တာမဏိဘဝဖြင့်ပင်အောင်မြင်တော်မူခဲ့သည့်အတွက်အလွန်အင်မတန်ထူးချွန်ထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်ပါသည်။စာပေပို့ချခြင်း1322ခုနှစ်နိုင်ငံတော်အစိုးရစာမေးပွဲပထမလက်တန်းကိုအားထုတ်နေစဉ်အသက်14နှစ်သားအရွယ်မှာပင်ကျေးဇူးတော်ရှင်ကြက်ခတ်ဝိုင်းဆရာတော်ဖျားကြီး၏အနီးကပ်ကြီးကျက်မှုဖြင့်ပဲခူးမြို့ရွှေချူးဝိနယနုကဟာစာမေးပွဲယခုဝိနယတကွန်စာမေးပွဲတာမဏိယတီလတိခါတန်းဝင်ရှင်တာမဏိအပါး20ကျော်တို့အားရှင်ကျင့်ဝတ်ကျမ်းစာကိုစတင်တင်ကြားပို့ချပေးခဲ့ရပါသည်1323ခုနှစ်တွင်ပထမငယ်တန်းဝင်ယဟန်ရှင်တို့အားပစ္စည်းတရာကြီးကျန်းစာကိုပို့ချတင်ကြားပေးခဲ့ရပါသည်။ထို့မှဆ၍တစ်ဆက်သေးပင်တိပိတဂဒရရွေးချယ်ရေးဆောင်မွေးပွဲအပါအဝင်ရန်ကုန်မန္တလေးမော်လမြိုင်အထုံစသည့်မြန်မာနိုင်ငံအရရရှိဆောင်မွေးပွဲများအတွက်စာချရန်စာတင်တန်းတန်းစုံနေဝါညဝါကျန်းစာစုံတို့ကိုနှစ်ပေါင်းရှည်ကြာပို့ချတင်ကြားပေးခဲ့ပါသည်။1365ခုနှစ်တွင်ပဲခူးမြို့ကလျာဏီရပ်ကွက်၌ဝင်းနေမိတာယုံကျောင်းတိုက်ကိုစတင်တည်ထောင်ပြီးစတင်တန်ကားတော်အပါ200ကျော်တို့အားပရိယတိကျမ်းစာများကိုဆက်လက်တင်ကြားပို့ချပေးတော်မူခဲ့ပါသည်။သာသနာရေးဆောင်ရွက်ချက်များဆရာတော်သည်တန်ကားအပါ1000ကျော်အထိသတင်းသုံးသာသနာပြုရာကျက်ခတ်ဝိုင်းပရိယတိစာတင်တိုက်ကြီး၌စာချဖုံးကြီးကျောင်းဆောင်နာယကဖုံးကြီးတိုက်ကျက်ဖုံးကြီးတိုက်အုပ်ဖုံးကြီးအဖြစ်ဖြင့်အစင်းစင်တာဝန်များကိုယူလျက်တန်ဃာတော်များနှင့်ဆက်ဆက်သောအရရက်သောကိစ္စကျေးဇူးရှင်ဆရာတော်ဖျားကြီး၏ကျမ်းမာရေးကိစ္စစသည်တို့ကိုစိတ်စေတနာတရာတရားအပြည့်အဝထားလျက်နှစ်ပေါင်းရှည်ကြာဆောင်ရွက်ခဲ့ပါသည်မြန်မာပြည်တစ်ပြည်လုံးသာမကကမ္ဘာနိုင်ငံအနှံ့သို့ရောက်ရှိ၍ကျောင်းထိုင်ပဒါနနာယကဆရာတော်စာချဆရာတော်ဓမ္မဂတိကဆရာတော်ကမဋ္ဌာနာစည်းရဆရာတော်စသည်ဖြင့်သာသနာတာဝန်များကိုကိုစီကိုငယ်စွမ်းနိုင်သမျှထမ်းဆောင်နေကြသောကြက်ခတ်ဝိုင်းတွင်ပွားဝန်သားတန်ဃာတော်များ၏ဥက္ကဋ္ဌအဖြစ်ကြာရတာဝန်များကိုလည်းဆောင်ရွက်တော်မူခဲ့ပါသည်ထို့ပြင်ပထမပြန်နှင့်ဓမ္မစည်းရစာမေးပွဲများကြီးကျက်ရေးအဖွဲ့ဝင်ထက်ဆင့်ကြီးကျက်ကိုကဲရေးအဖွဲ့ဝင်ပဲခူးတိုင်းပထမပြန်စာမေးပွဲကျင်းပရေးဗဟုအဖွဲ့ခွဲအဖွဲ့ဝင်ပဲခူးတိုင်းကျောင်းထိုင်ဖုံးကြီးတင်တန်းကျောင်းစတင်ဖွင့်ချိန်မှစ၍နာယကအဖွဲ့ဝင်အဖြစ်ဖြင့်လည်းသာသနာတော်ဆိုင်ရာတာဝန်များကိုဆောင်ရွက်ခဲ့ပါသည်
เสียรอดีตั้งอาเผยสีเส้นเส้นไหนเลยปฐมอาเจนไหนมิวเนตังวินิโดดุดิอาเจนาวไปนินิตากาลามิวเนตั้งอาไหนก็อาเผยช่วยเจนจูโรสองตุดิอาเจนไหนเลยมิวเนตังอาไหนก็อาเผยช่วยเจนจูโรสองเพียสองเยเขวาเลย ตัดยาเจนเอาไปนินิตากาลามาสาวีสัตมาเจนไหนอ่างการดีตาจีตั้งอาไหนก็เผยช่วยเจนจูโรสองเพียสองเยเขวีนั่งเงินโอบหูตั้งอาวันสองนั่งเงินโอวินิตูตาวินูกูเลสองเยเขวาเลยนั่งเงินโอตั้งอามหานายก็เผยเผยเวียเพียเลสินิตายนายสองเยโตมุเขวาเลย เสียรอดีฮะเจ้าสาวของชาวเซจอยตาพิสุเกบีซาตินดาตังอารมณ์ยาจวดยาสวาจูพิเกบาร์เลยเสียรอดีแต่ทางตรงยาอาเซตงคุณเนตรีนั่งเงินโอสุยากะสกัดลูเรนโดอากามหากันทวาสกับแบนดิตาเปิดใจโตกุลกังแต่ทางตรงยาคุณเนเซชาวคุณเนตรี อากาศมหาปณิตาเพื่อจะใส่ดอกอากาศมหาแต่ละมาสอดีกาจะสาเพื่อจะใส่ดอกรูกูลูกเขยยาชีโรมูเกวาร์เลยเสียรอดีแต่ดอกคุณเซเชนตีคาร์โรงาเซเชว่าแต่ทางตรงยาเซเชชาวคุณเนยยงลาเซนเซตงเรเซกูชาวในทางเนเซลีโบดูฮุนีนั่นแหละเซนาอีเควเฉยนุ่ยเสด็จอีพิคามูจังเปียโนโนมูเกียบีบาดาตาดนาอัตรจีสวาโดซงโชมูจีพิเคียบาร์เลย